allo mingla ba di ne bo no jino Microsoft Word 2010မှာနေပြီးတော့ Excel လိုပဲ formula လေးတစ်ခုတက်ပြပါမယ်အရင်ဆုံးကျွန်တော်တို့ကဒီနေရာမှာဇယားဆွဲပါမယ် insert နေပြီးတော့ table ကနေပြီးတော့ဒီနေရာမှာ automatic table လေးတွေရှိပါတယ်ဆိုပါတော့နော်ဒီနေထားပါနော်5နော် column က5ခု column က5ခု row က5ခုဆိုပြီးတော့ယူလိုက်ပါတယ်ယူလိုက်ပြီးတော့ဒီနေရာလေးမှာစာရိုက်ထည့်ပါမယ်ဒီနေရာမှာဥမာ number ကကျွန်တော်အနေနဲ့1 2 3 4ဆိုပြီးတော့ရှိပါတယ်နောက်ပြီးတော့ that description DESCRIPTION descriptions နော် number descriptions ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာ description ပြီးရင်ဒီနေရာမှာကြတော့ဒီနေရာမှာကြတော့ quantity QTY quantity tab key နှိပ်မယ် quantity tab key ကိုနှိပ်မယ် tab key နှိပ်လိုက်တော့ဒီဘက်ကိုခုန်တော့တယ်ဒါဆိုရင်ဒီနေရာမှာကြတော့ quality quantity အရေးအတွက်ဒီမှာကြတော့ price ဇာတ်နှုန်းပေါ့နော် PRIC price ပြီးရင် tab key ခုန်ပါမယ်ညမှာကြတော့ total total နော် description ရဲ့အောက်မှာတစ်ခုရေးထည့်ပါမယ်စာအုပ်နော်ပြီးတော့ okay စာအုပ် tab key နှိပ်ပါမယ် quantity ကquantity ကကျွန်တော်တို့ဒီနေရာမှာဥပမာဆိုပါစို့နှစ်အိုး tab key ခုံပါမယ်တုပ်ကို1000နော် tab key ခုံပါမယ်သို့မဟုတ်ဒီနေရာမှာကြတော့တုပ်1000ဆိုတော့နှစ်အိုးဆိုတော့2000ပေါ့နော်ဒီနေရာမှာ2000ရိုက်ထည့်လိုက်ပါ2000 tab key ခုံပါမယ်ဒီကိုရောက်ပါမယ် tab key ခုံမယ် book ဒီနေရာမှာPENCILS pencil tab key ခုံပါမယ် pencil ကနှစ်ချောင်းကို300နှစ်ချောင်းကို600ပါ600နောက် tab key ခုံပါမယ် pencil ဒီနေရာမှာကြတော့ကျွန်တော်တို့ PEN pen ဆိုတော့နှစ်ချောင်းကို900နှစ်ချောင်းဆိုတော့1000 tab key ခုံပါမယ်ဒါဆိုရင်ဒီနေရာလေးမှာကျွန်တော်တို့ပေါင်းပါမယ်layout ကိုဝင်ပါတယ် layout ကနေပြီးတော့ formula နဲ့လိုက်ပါတယ် layout formula နဲ့လိုက်ပြီးတော့ဒီနေရာမှာ sum above ဆိုတာရှိပါတယ်အဲဒါဆိုရင် okay နေပြလိုက်ပါဒါဆိုရင်ဘယ်လောက်ရလဲဆိုတော့2000color ခွဲပြပါမယ်2000ဒီနေရာမှာကြတော့600ဒီမှာ1000ရှိတယ်အကုန်လုံး3600ဖြစ်ပါတယ်ဒီကောင်လေးကိုကြတော့တို့ကိုကြတော့ကျွန်တော်တို့ design တွေကပုံစံလေးတစ်ခုလုပ်ကြည့်အောင်ဒီတိုင်းထည့်ပါမယ်ပြီးတော့ဒီကောင်လေးတွေကိုဖြတ်ချင်တဲ့ဆန်လေးဖြတ်လို့ရတာပေါ့နော်ဖြတ်ဖို့အတွက်သူတို့ဒီနေရာမှာနော်ပဲဆုပ်ပါတယ်ပဲဆုပ်ပြီးတော့ဆိုလို့ဥပမာကျွန်တော်တို့ဒီ navigate လေးကိုမလို့ချင်ဘူး delete လုပ်လိုက်ပေါ့နော် delete လုပ်ပြီးတော့ဒီနေရာလေးမှာdesign ကိုဝင်ပါတယ် design ကနေ eraser ထည့်ဝင်ပါ eraser ထည့်ဝင်ပြီးတော့ဒီကောင်လေးကိုလိုက်ဖြတ်လိုက်ပါလိုက်ဖြတ်လိုက်ပေါ့နော်ဒီကနေလိုက်ဖြတ်လိုက်ပါဒါကိုကျွန်တော်တို့က position နှိပ်ပြီးတော့ total စုစုပေါင်းပေါ့နော်ဒီ total စုစုပေါင်းဒါလေးကိုကျွန်တော်တို့ automatic လုပ်ချင်တဲ့ဆိုရင်ဒီတိုင်းလုပ်လိုက်လို့ရပါတယ်သို့မဟုတ်ကိုထားချင်တဲ့ color လေးတွေကိုလည်းဒီနေရာမှာ home ထဲမှာထားလို့ရပါတယ်ဥပမာဒီနေရာလေးမှာကျွန်တော်တို့ကဒီနှစ်ခုကို select ပေးပြီးတော့ဒီနေရာမှာ color လေးတစ်ခုထည့်ပါတယ်သို့မဟုတ်ဒီနေရာလေးမှာတစ်ခုထည့်ပါတယ်အဲ့လိုမျိုးလေးထည့်လို့ရတာပေါ့နော်နောက်ထပ်တစ်ခုကကျွန်တော်တို့ဒီနေရာလေးမှာစာ color လေးတွေအနီရောင်လေးထ
touching the Talia. Panyabona. Now the Niama, and collation, Yarabona, not her. Jeloma Bona duo, Jeloda duo, Salam Mada, Salam Mavido, Salam Mavida duo, a Chilo Wame, Salon, without in Yama, layout hima, Santa Surashivada, Santana, the Gonole, Santa Chavame, Santa. The Antic on Lady Ocono Salapilaba. The logo the pond, the Gonledo Chicken as a home tira, the Gonledo like Nebelo Yavada. The Lomologian and control, or does a control Zena, Vessel Yavada. The go, the Gani Vida, on side Gibela Logian, to Zia Quelia Gila Vada, without send out Malabona, send out. Number description quantity price total Zubiro Chivara. Now that in Yamaqua and that's a technology and out at who can Polavara. Dinama not at who technology and out there. Say who Polavara. Aluminum Hobena go that translation as in Sago Doba, draw table or you are David here, draw table, you pay a Makivara, Bioko, Luciana. To Luciana. Zialego, Swelo Yavara, duo a gin Lulu Yavara, and our original Dua, Dinyama, Tesvision as an inside of Dobida draw TV, you like bar, you like without Dinyama, Tesvelo Yavara. Without General, now tell the Kua, Dinyama, Zialet who you are, and now tell Zialet who test. Ziaguele Kuo, the Niama, Tesvivara. Doesn't the Aboma Jarajanoa? Yetevama to the balance, Changwe PA, Alliance, balance. Tapki Kumama. Balance ga, no advance. Advance, Tavama, advance ga, CM wave or not advance. AD. VANCAD advanced. AMVANCAD advanced. Advanced ma don't target and balance Jangwea BALAN C balance ga Chawya Jimame. That's an anti-goma. That do the Ezima Pala on the Microsoft Pala formula net to Jara Pibara. That's a the Microsoft Male formula, Pound Yarapona. That's the chat and hands are later original attention, the hands are later temper baume. That's a cool, the hands are cool. Tabido, David who you are, David Dinia Lima. Insert David where you like Bama, Diniama 3. The Amale number of rows Male 3 you are man. Okay, Nelaba, that's a Zialet who Jalabara. To go a che you are man. Diniama, Jebame, Uma se, the Gadimale. Se, no? That's a the Gagon and the Gagon and Nasigo, the Ma Paulo Yabara, allow Leo Dova, formula, that left for now, before machine, Sam left before machine, at the Yabo, doesn't in Yama, don't say corn, Dale don't say corn, Devki Kumbame, the formula left, allow left is a video Yatepia Mava, left okay. That's an don't say connection and Tapki Koma. Now that the Kua, the Gonetico, Pawame, the Gonetico, Pawada formula, Dovada, formula above, Abogaho, Nodua, the Matama, and Alma Tavana, below the
below below နော် below ဆိုတော့အဲ့လိုဆိုရင် above ကိုရွေးလိုက်ပါတော့မဟုတ်နော် above ကိုရွေးပါမယ် formula above okay ဒါဆိုရင်အပေါ်မှာ50လက်30ခွန်ဆိုတာနှစ်ခုပေါင်းလိုက်တော့80ခွန်ရပါတယ်ဒါဆိုရင်ဒီကားကောင်လေးကိုလည်းကျွန်တော်တို့က50 30ခွန်ဒါဆိုရင်ဒီကောင်မှာ50မဟုတ်ဘဲနဲ့ကျွန်တော်တို့ကဘယ်လောက်ရေးထည့်မလဲဆိုတော့300ရေးထည့်ပါမယ်300ရေးထည့်ပါမယ်ဒီကောင်ကိုထပ်ပေါင်းချင်တယ်ဆိုရင်တော့ကျွန်တော်တို့ formula နဲ့ပြန်ပေါင်းအောင်ဖြစ်ပါတယ်50နဲ့300နဲ့ပေါင်းလိုက်ပါမယ် left ဒါဆိုရင်350ရပါတယ်ဒီကောင်နဲ့ဒီကောင်ကိုပေါင်းမယ်ဆိုတော့ကျွန်တော်တို့ဒီမှာရှားပါတယ် formula ဒါ above ပေါ့နော် okay 330ခွန်ရပါတယ်ဒီကောင်350နဲ့80နဲ့90နဲ့လေးကိုထပ်ပေါင်းပါမယ် formula above ပေါ့နော်ဒါအပေါ်ကဟာပေါင်းမယ်ဆိုတော့ above ပေါ့နော် okay ဒါဆိုရင်424ရပါတယ်ကိုကဒီကောင်လေးတွေကိုဒီကောင်လေးကိုပေါင်းပါမယ် design team မှာကိုလိုချင်တဲ့ပုံစံလေးတွေကိုရွေးလို့ရပါတယ်ဒီကောင်လေးပဲယူလိုက်ပါတယ်ဒါဆိုရင်ဒီမှာဒီဘက်က50နဲ့300နဲ့ကိုပေါင်းထားတာ350 30ခွန်နဲ့30ခွန်ကိုပေါင်းထား90နဲ့လေနော်80ခွန်နဲ့330ခွန်နဲ့ပေါင်းထားတာ424ကျွန်တော်တို့ဒါကြတော့ဒီအပေါ်ကားကောင်ကိုပေါင်းတာပါဒီကောင်ကြတော့ဒီကောင်ကိုပေါင်းတာဒီကောင်ကြတော့ဒီကောင်ကိုပေါင်းတာဒီကောင်ကြတော့ဒီအောက်ကကောင်ဒီနှစ်ခုကိုပေါင်းတာပေါ့နော်ဒီနှစ်ခုကြတော့ဒီဘက်ကပေါင်းထားတယ်ဒီကောင်နှစ်ခုကြတော့ဒီကောင်နဲ့ပေါင်းထားတယ်ဒါဆိုရင်exam မှာမဟုတ်ဘဲနဲ့ Microsoft Word မှာလေသူ formula လေးတွေလုပ်လို့ရတဲ့ဆိုတဲ့အကြောင်းရင်းကိုပြောပြတာဖြစ်ပါတယ်အားလုံးပဲအဆင်ပြေရပါတယ်